ပြာပြင်းနဲ့ဘာသာမျိုးနဲ့ခဲမဖြူရွာမှာနေထိုင်တဲ့နော်အေးတိုင်ဟာမကြတဲ့ခင်ကပဲအိမ်ပေါ်ကပြုတ်ကြတဲ့တန်ရနဲ့ဆုံးပွားတွားခဲ့ပါတယ်နော်အေးတိုင်ဆုံးပွားတွားတဲ့ချိန်မှာမိခင်ဖြစ်သူနဲ့ခင်ပုတ်တန်တို့ဟာတာသမီတွေနဲ့အတူကြရင်ခဲ့ပါတယ်ကြရင်တဲ့တာသမီ၄ယောက်ကတော့အသက် 9နှစ်နဲ့၄နှစ်အရွယ်သားနှစ်ယောက်တနည်းနဲ့၄လအရွယ်အမွာမောင်နှမနှစ်ယောက်ဖြစ်ပါတယ် ကူရလာစရဘလုံးမပြတ်တဲ့သူခက်ခဲတော့ခက်ခဲတယ်ခက်ခဲရတော့ဒီကမရှိတော့အုံးရမရှိတော့ဘာလို့ကလေးတိုင်းမဲ့လူစုမဲငောင်းမဲ့လူမရှိအဲ့ဒါတော့ဝါ2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116
ောင်းနေပါပြီ။မိသူဆိုးအမွာမောင်နှမနှစ်ယောက်တွေနောက်ထပ်အားကိုးရမယ့်သူကတော့အသက်58နှစ်အရွယ်အဖွားဖြစ်ပါတယ်။တမက်ဖြစ်သူအလုတ်သွားရင်သူကမြေးတွေနဲ့ကြက်ခဲတာဖြစ်ပါတယ်။အိမ်နားမှာနေထိုင်တဲ့တခါတရံလာရောက်ကုငီတာတဲ့တမီးတယောက်ကလည်းအလုတ်သွားလုတ်ချင်မှသူ့ရင်သွေးငွေကိုအိမ်မှာလာအပ်ထားတဲ့အတွက်အဖွားဖြစ်သူကမြေးငါးယောက်ကိုတပြိုင်နက်ထိန်းနေရပါတယ်ခုလိုရတီမျိုးမှာဒေတာကန်တွေဟာခဲမဖြူဘေးတလျှောက်ကမိုလိုချောင်းမှာခဲချောင်းဆင်းတဲ့အလုတ်ကိုလှုပ်ကြရပါတယ်။တာတမီ၄ယောက်ရဲ့ဖတ်ခင်ကလည်းအများကြီးသူအလုတ်လှုပ်နေတာဖြစ်ပါတယ်။ဒီလိုပဲရုံးကမဖြစ်တော့ပဲ။သူတို့ပြန်ကြည့်လိုက်။အလုတ်လှုပ်လိုက်ပေါ့။ဦးတင်သူဟာအသက်58နှစ်ရှိပြီဖြစ်ပြီးအယောဒီတိုင်းစာတိကရင်လူမျိုးတူဖြစ်ပါတယ်။အရင်စာတိနေရမှာတော့ဆေထိန်တဲ့အလုတ်ကိုလောက်ကိုက်ခဲ့တယ်လို့ဆိုပါတယ်။ဆုံးသွားတဲ့ဇနီးကတော့သူ့ထက်အသက်15နှစ်လောက်ငယ်ပါတယ်။သူတို့အိမ်ထောက်တဲ့တလျှောက်အိမ်ရက်ကအတွက်တောင်ရအနေကျင်းလောက်ကိုက်တယ်လို့မိသားစုစားဝတ်နေရေးဝင်ငွေလုံလောက်ဖို့အတွက်အများနည်းသူ6ခန်းအလုတ်လောက်ကိုက်ကြသူတွေပါ။ကြားပြင်းနယ်မော်ချင်းမြို့နယ်ဟာခဲတပ်တို့အများပြားထွက်ရှိတဲ့ဒေသဖြစ်ပါတယ်။ခဲတွင်းရှိတဲ့အရက်ကနေမြင့်တွေချောင်းတွေထဲမှာတပ်တို့ရိုင်းတွေကိုတပ်ဆင်စေးကြောရကခဲအမုံအစတွေချောင်းထဲမှာပါလာတဲ့အတွက်ဒေတာခန်တွေကတပိုင်တနိုင်စာဝတ်နေရေးအတွက်လောက်ကိုင်းနေကြတာတွေ့ရပါတယ်။ချောင်းထဲမှာခဲဆေးတဲ့အလုတ်ကနေတရက်ကိုခဲတစ်ပိတ်တာလောက်ရတတ်ပါတယ်။ဒီခဲတွေကိုပြန်ရောင်းရင် 8,000 1,000 လောက်ရကြတယ်လို့ဆိုပါတယ်။ဥတင်သူကတော့ချောင်းခဲဆေးတဲ့အလုတ်ကိုအခုကစပြီးလောက်ကိုင်းသွားမယ်လို့ဆိုပါတယ်။ခုလိုမိခင်ဆုံးပါသွားတဲ့ကလေးတွေရဲ့အကြောင်းကိုကြားတိတဲ့သူတချို့ကတော့ကလေးအတွက်စားစရာတွေလာထောက်ပကြတာလည်းရှိပါတယ်။အဖွားဖြစ်သူကတော့ကလေးတွေရဲ့ဝေယံဝိစတွေကိုနေ့တိုင်းဆောင်ရွက်ပေးနေရပါတယ်။သူတို့ကတွေ့အောင်သမီးတို့နှုတ်တို့အဲ့လိုဖြော်ပြီးလောက်ပြီးမော်ချီဒေတာဘက်မှာစစ်အစိုးရလက်ထက်ငေးချမ်းရေးယူခဲ့တဲ့တိုင်းဒါလက်နက်ကဖွဲ့ဖြစ်တဲ့ကရင်နီအမျိုးသားစီလုံးငင်းညွရဲ့ဖွဲ့ကမဆန်ရရဲ့ပြည်သူစစ်အဖွဲ့နဲ့တနိုင်ငံလောပြစ်ခတ်ရဆဲရေးသဘောတူစာချုပ်မှာလက်မှတ်မထိုးထားရသေးတဲ့ကရင်နီမျိုးသားတိုးတက်ရေးပါတီရဲ့ KMPP တပ်ဖွဲ့တွေလည်းရှိနေပါတယ်။ KMPP ဖာဆောင်မြို့နယ်ဆက်ဆံရေးရုပ်တောင်ဝခန့်အဖြစ်၅နှစ်အကြာတောင်ဝထောင်းဆောင်ခဲ့ဖူးတဲ့ကရင်နီမျိုးသားတိုးတက်ရေးပါတီဘိုဟိုကော်မတီဝင်ဘဒိုဦးကွယ်ကကလေးအတွက်လူမှုရေးအရာချိတ်ဆက်ကူညီပေးချင်တယ်လို့ပြောပါတယ်။ဒါပေမဲ့ဟိုကျမရင်ကတည်းကပတ်သက်တော့မိခင်နဲ့ကလေးဆောက်ရှောက်ရရှိမယ်။နောက်ပြီးကျွန်တော်မိပါမယ်။အဲ့ဒါကိုတော့ဒါကျွန်တော်တို့ဒီဟိုလူမှုရေးအရာနော်။ပုဂ္ဂိုလ်ရေးအရာအနေနဲ့ပဲကျွန်တော်တို့ဆောက်ရွက်လို့ရမယ်ထင်တယ်။ဒါပြည့်ဆိုကျွန်တော်တို့ဒီဟိုဒီလူမျိုးမိပါမယ်ကလေးတွေပြုစုဆောက်ရှောက်ဖို့မိပါမယ်ကလေးတွေဟိုကျွေးမွေးဆောက်ရှောက်ဖို့ဆိုတဲ့အစီအစဉ်တော့မရှိဘူး။အဲ့ဒါမှကျွန်တော်ကလူမှုအသိအဖွဲ့နေရာနော်ပူပေါင်းပြီးတော့မှဒီအခုမိဘမဲ့တို့ဘာလို့ပေါ့ခေဟာလေအဲ့ဒီပုံစံကိုသွားနိုင်အောင်ဒီအဲ့ဒီနီလာနဲ့ထောက်ပနိုင်အောင်တော့နီလာရှိပါရှိကောင်းရှိပါလေဖာဆောင်မျိုးနယ်ရဲ့မိခင်ကလေးကျမရေးဌာနနဲ့ပြည်သူ့ကျမရေးဦးစီးဌာနတို့ကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းကတွားရောက်ခဲ့ပေမဲ့တာဝန်ရှိသူတွေနဲ့မတွေ့ဆုံနိုင်ခဲ့တာကြောင့်အကူအညီလိုအပ်တဲ့ကလေးတွေအတွက်ဘယ်လိုစီစဉ်ဆောင်ရွက်ပေးဖို့ရှိတယ်လဲဆိုတာကိုမင်းများခွင့်မရခဲ့ပါဘူးကမဆန်ရဩဂတာဦးစော်ရီချက်ကတော့ဌာနဆိုင်ရာတွေတာဝန်ရှိသူတွေတချို့ကူညီပေးနေတယ်လို့ပြောပါတယ်ဒါကိုမှပဲလေဥစားအစောတောင်းကြည့်ယူပါတယ်ကလေးရဲ့လက်တူရဲ့ဆောက်ဆောက်ရေးဆိုပုံမှန်ပဲဟိုမှာအစတော့ရေးဝါလီပုံမှန်လာပြည့်တယ်
Mickey Mishirore, a mamma on a mane, Duroye, a cunea, jipi yame, naga, shikayu, belo pilamle, sora, lolos emeti chami ya debime, packing pitugaro, a yemiotile tatamiri to, Josa Yoganese, pipareche.